ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်ရှင်American ဆိုရရဲ့အလုပ်လက်မဲ့ထောက်ပံ့ခြေရဆိုင်လိုက်တဲ့အချိန်မှာပဲနိုင်ငံတော်ဝန်အလုပ်ကံအခွင့်လန်း10တန်းလောက်အတွက်အလုပ်လျှောက်ကြဖို့အလုပ်မရှိတဲ့ American တွေကိုတိုက်တွန်းနေပါတယ်။ဒါပေမဲ့လည်းတချို့ကတော့လုပ်ငန်းခွင်ပြန်ဝင်ဖို့အစဉ်သစ်မဖြစ်ကြသေးပါဘူး။ VOA သတင်းတောက် Veronica Baldares ပြပို့ထားတဲ့သတင်းကိုကိုအောင်အောင်ကပြောပြပေးပါရှင်။ Virginia ပြည်နယ် Lee's Park မြို့မှာကျင်းပတဲ့အလုပ်ကံရှာဖွေအစီအစဉ်တစ်ခုမှာလုပ်ငန်းရှင်တွေရောအလုပ်လုပ်ကိုင်လူတွေအချင်းချင်းရောတွေ့ဆုံပြီးသတင်းတွေဖလှယ်ကြပါတယ်။ကယောဂါကာလမှာ American တော်တော်များများအလုပ်လက်မဲ့ဖြစ်ကြပြီးတော့အခုအခါအစိုးရကလည်းထောက်ပံ့ခြင်းရဆိုင်လိုက်တာကြောင့် American 6သန်းလောက်အလုပ်လက်မဲ့ထောက်ပံ့ခြင်းမရတော့ပါဘူး။ A lot of people have been trying လုပ်လက်မဲ့ထောက်ပံ့ခြင်းကလည်းဇယိတ်အနေချင်းပဲကံပြီးတော့အတော်များများအလုပ်ရှာကြပါသေးတယ်။ဒါပေမဲ့လည်းအင်ဝဲရာလိုအင်အာမခံခြင်းနဲ့မိသားစုကိုထောက်ပံ့ဖို့တွေကြတော့အဲ့ဒီလောက်နဲ့မလုံလောက်ပါဘူး။American တဝမ်းမှာအလုပ်ကိုင်ပေါင်း10သန်းလောက်အတွက်လုပ်သားအင်အားလိုအပ်နေပြီးဒီနေရာတွေမှာလုပ်သားအင်အားဖြည့်ဆည်းနိုင်ဖို့လုပ်ငန်းရှင်တွေအခက်အခဲတွေ့နေပါတယ်။ America မှာဒုတိယအကြီးဆုံးတဲယူပို့ဆောင်ရေးလုပ်ငန်းမှာလည်းအလုပ်ကိုင်ပေါင်း400အတွက်ဝန်ထမ်းလိုအပ်နေပါတယ်။လစာကောင်းကောင်းပေးထားတဲ့ကြားမှာပဲအခုလိုကာလမှာလက်လက်နေရဖြည့်ဆည်းနိုင်ဖို့မလွယ်ကူဘူးလေဖြစ်နေတာပါ။ Maybe people are still a little bit အများနဲ့ထိတွေ့ဆက်ဆံရမှာမျိုးကိုလူတွေကကြောက်နေပုံပေါ်ပါတယ်။ဒါပေမဲ့လုပ်ငန်းဝင်နေထားအန္တရာယ်ကာကွယ်ဖို့ချမှတ်ထားတဲ့အစီအစဉ်တွေကိုလည်းအသေးချာရှင်းပြပါတယ်။2020မတ်လကလေးကအလုပ်လက်မဲ့တွေအထောက်ပံ့အတွက်ဒေါ်လာဘီလီယံ930ဆွဲခဲ့ပါတယ်။ဒီနှစ်အတွက်အစိုးရအသုံးစရိတ်ချမှတ်ပေးထားတဲ့ကာလအတွင်းဒေါ်လာ3 trillion အကျွေးတင်ခဲ့တာကြောင့်လည်းအလုပ်လက်မဲ့တွေအပေါ်နောက်ထပ်အထောက်အပံ့ထပ်ပေးဖို့အခက်အခဲရှိတယ်လို့အစိုးရအသုံးစရိတ်နဲ့ပတ်သက်ပြီးတော့စောင့်ကြည့်တဲ့အဖွဲ့ကပြောပါတယ်ထောက်ပံ့ဝင်ငွေနဲ့သုံးဆွဲတာကြောင့်စီးပွားရေးလည်းပတ်ရမှာအထောက်အကူဖြစ်ပါတယ်ဒါပေမဲ့အခုဆက်မပြေတော့ဘူးဆိုတော့အားလုံးလုပ်ငန်းဝင်ပြန်ဝင်ဖို့အရေးကြီးပါတယ်ဒါပေမဲ့လည်းအမေရိကန်ဆိုရအနေနဲ့အလုပ်လက်မဲ့ထောက်ပံ့ခြင်းပေးနေတာတွေရဆိုင်လိုက်တာဒါမှမဟုတ်ပြည်နယ်တွေကသတင်းပတ်တိုင်းအလုပ်လက်မဲ့ထောက်ပံ့ခြင်း300ပေးနေတာတွေဟာအထူးသဖြင့်အနေဆုံးလိုအပ်ကသာပေးနိုင်တဲ့လုပ်ငန်းရှင်တွေအတွက်တော့လုံသားအင်အားဖြည့်ဆည်းရမှာအထောက်အကူဖြစ်မဲ့ဖြစ်တော့မသိကြပါဘူး Jobs are not available in ကာယောကြောင့်ကာနာဆိုကနေရာတော်တော်များများမှာအလုပ်ခတ်မှုနေရာမရှိပါဘူးအခုခါမှာဘိုင်ဒန်ဆိုရကလည်းပြည်နယ်ဆိုရတွေအနေနဲ့အခုညီပေးရေးအစီအစဉ်ရမုံဝင်တဲကနေအလုပ်လက်မဲ့ထောက်ပံ့ခြင်းဆက်ပေးဖို့လည်းပြောထားပါဗျ။ကိုဗစ်ကာကွယ်ဆေးထိုးပြီးနောက်ပိုင်းမှာတော့ဗိုင်းရပ်စ်မျိုးကွဲတွေဆက်ကူးစက်မှုရှိနေတာကြောင့်လုပ်ငန်းခွင်ပြန်ဝင်ဖို့အရေးလဲတော်တော်များများကတွန်းဆုတ်နေကြတာပါခင်ဗျာ။